မင်္ဂလာပါခင်ဗျာဘုရားသခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုညှိုးချစေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။မေလ6ရက်ရှောလူကိုဣတုလရှင်ပြန်အရာမှငါပေသောကြောင့်တင်းသည်အဘေမြကာလပတ်လုံးစိတ်မသာညှိတွားလျက်နေလိမ့်မည်နီဓမ္မအရာဆိုရင်ပထမဆုံးအခန်း16ငယ်1အတိတ်ကအရာများအတွေ့ငိုကြွေးညစ်တမ်းခြင်းများကိုရပ်တန့်ပြီးယခုလက်ရှိအလုပ်ကိုဆက်လုပ်ရသောအချိန်ရှိသည်ဘုရားသခင်သည်ရှောလူကိုရှင်ဘရင်အဖြစ်မှငင်းပယ်ခဲ့သည်ဤအရေးယူမှုကိုပြောင်းလဲ၍မရတော့ပါသို့သောရှမွေလအတွက်ထိုအရာကိုလက်ခံနိုင်ဖို့ခက်ခဲနေသည်ရှောလူနှင့်အနီးကပ်နေခဲ့ပြီးယခုတွင်သူ၏မျောလင့်ချက်များပျက်စီးဆုံးရှုံးသွားခြင်းအတွေ့ငိုကြွေးညစ်တမ်းနေသည်ပြန်လဲအစားထိုး၍မရနိုင်သောကြောင့်ဆက်ပြီးမိတမ်းနေသည်ဘုရားသခင်ကဝမ်းနည်းမနေပါနဲ့အခုသွားပြီးရှောလူမင်းကိုအစားထိုးမိသူကိုဗိသိက်ပေးပါငါ၏အစီအစဉ်သည်မပြတ်သွားပါဣတိလတမိုင်းကိုဆက်လက်ဖို့ရန်ရှောလူထက်သာ၍ကောင်းသောသူရှိသည်ဟုပြောပါသည်ရှမွေလသည်သူ့အတွက်သင်ငန်းစာရရှိရုံသာမကဒါဝိဒ်ထံသို့လည်းဤသင်ငန်းစာကိုလက်ဆင့်ကမ်းနိုင်ခဲ့သည်အခြေအနေတိုင်းတွင်ဒါဝိဒ်ကလည်းသင်ငန်းစာကောင်းမွန်စွာရရှိခဲ့ကြောင်းကိုပြသခဲ့သည်သူ၏ကလေးနာမကျန်းဖြစ်သောအခါဘုရားသခင်သည်ကလေးအသက်ကိုချမ်းသာပေးမည်အကြောင်းမျှော်လင့်ခြင်းဖြင့်အစာရှောင်လျက်ငိုကြွေးမိတမ်းခဲ့သည်သို့သောကလေးတည်သွားသောအခါသူထား၍ရေချိုးပြီးအဝတ်အစားလေးကတဲတော်သို့သွား၍ကိုးကွယ်မှုပြုခဲ့ပါသည်ထို့နောက်အစာစားသည်သူ၏လှုပ်ရက်ကိုမေးမြန်းသောသူတို့အားဒါဝိဒ်ကဤကဲ့သို့ပြောခဲ့သည်ယခုမှသူငယ်သေးပြီအဘယ်ကြောင့်အစာရှောင်ရမည်နည်းသူငယ်ကိုပြန်၍ဆောင်ခဲ့နိုင်သလိုသူရှိရာသို့ငါသွားရမည်သူသည်ငါရှိရာသို့မပြန်မလာရဟုဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး7ငယ်23တွင်ဖော်ပြခဲ့ပါသည်ဤနေရာတွင်ခရိယံအတ္တတာနှင့်အမှုတော်အတွေ့ခံယူစရာရှိပါသည်တခါတရံအမှုတော်လုပ်ငန်းသည်ကျွန်တို့ထံမှရွေ့သွားပြီးအခြားတယောက်ထံသို့ရောက်သွားတတ်ပါသည်ထို့အတွက်ကျွန်တို့ငိုကြွေးမိတမ်းရပါသည်ကျွန်တို့ဤမိတ်ဆွေများနှင့်ဆက်ဆံရေးသို့မဟုတ်တွဲဖက်လှုပ်ဆောင်မှုများပြတ်ပြားသွားခြင်းကြောင့်ဘဝသည်ဗလာနတ်တိဖြစ်တဲ့ကဲ့သို့ထင်ရသည်ကျွန်တို့ဤအချစ်ဆုံးမိတ်ဆွေတယောက်ကရက်ဆက်စွာဝမ်းနည်းစေခြင်းကြောင့်ပြတ်ဆဲသွားသောဆက်ဆံရေးအတွက်စိတ်တက်ကြပြီးဝမ်းနည်းခြင်းကြုံရသည်သို့မဟုတ်ဘဝရည်မှန်းချက်ပျက်စီးသွားခြင်းဖြစ်နိုင်ပါသည်ထိုဘဝရည်မှန်းချက်အတွေ့လူအင်ဆန္ဒသို့မဟုတ်ယူပါယုံပျက်စီးသွားခြင်းအတွေ့ကျွန်တို့သည်ငိုကြွေးမြည်တမ်းကြသည်ငိုကြွေးမြည်တမ်းခြင်းသည်မာယံသောအရာမဟုတ်ပါသို့သောထိုစိန်ခေါ်မှုများကိုရင်ဆိုင်တွေ့ဆုံရ၌ကျွန်တို့၏ထိရောက်မှုရှိသောအစွမ်းတတ္တိများထိခိုက်စေအောင်အချိန်မကြာစေသင့်ပါဤစတန်လီဂျုန်းစ်ကဘဝဤဝန်းနည်းမှုနှင့်တိုက်ခိုက်မှုများမှာနာယီပိုင်းအတွင်ရပ်တန့်နိုင်ရန်သူကြိုးစားသည်ဟုပြောပါသည်ကျွန်တို့အတွက်တနာယီသည်လုံလောက်မည်မဟုတ်ပါသို့သောကျွန်တို့သည်ပြောင်းလဲပြီးအစားထိုးလို့မရနိုင်တော့သည့်အရာများအတွက်ထာဝရဖြေမစေနိုင်ဖြစ်ဖို့မလိုအပ်ပါသခင်ယေရှု၏ခြေဆုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်ဤမိခါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်